တောင်တန်းသည်အလွမ်းကအချိန်နဲ့ရောပြီးအသက်ကိုတဖြည်းဖြည်းဆွေးမြေ့စေပုံကန္နာရလည်းနေလုံးဝါဝါကြီးအောင်ပူလောင်နှွန်းတဲ့ကွင်းမြင်ရဲ့တန်လျက်တွေတဲ့မင်းကိုမြင်ရတန်းတဖို့လက်တကန်းလိုနှုတ်ဆက်ချိန်မျက်ဝန်းဟာနောက်တစ်ချိန်ဒစိမ့်ပြင်ဖြစ်သွားဖို့လိုလားသလားအဝေးရက်ကစိတ်မချသူရင်တဲ့အချစ်ကစိတ်ဝင်ရင်တက်ပြင်းမုန်တိုင်းတွေတဲ့ရွက်ဖွင့်တနေ့တဲ့တနေ့အယောင်တွေရင့်လာလက်တမတ်စစ်ကူဟာတေးချိန်ကိုညှို့ကြောက်ဆောင်ကိုရေတကုံလိုတိုက်စားပင်လယ်ပြင်ကြီးပေါ်အကျဉ်းချင်းကြော်ဖြတ်ခဲ့တဲ့တမောပြက်ကြီးဟာသူမတိကိုမတိရေပြင်အောက်တန်ကြီးတဲ့ပဲ့ကြွေကိုလူကြီးအလွမ်းကလည်းတည်စီနိုင်တယ်နှမိုးရောက်တယ်